ပါဠိစောပါဒီကနေ့ဩဂုတ်လ3ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နီးခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မောင်တော်တိုက်ပွဲအတွင်းဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းကနေပို့ဆောင်ခံရတဲ့စစ်တင်နန်းစင်မွတ်စလင်လူငယ်အများအပြားထိဆုံးသွားတယ်လို့သတင်းတွေထွက်လာတဲ့သတင်းတန်တွေးမှာတိုက်ပွဲကနောက်ဆုတ်လာတဲ့စစ်သားတွေကိုရေတက်သေးဝင်ခွင့်မပြုရာကနေအရှင်းရှင်းအကြာပြစ်ခတ်မှုတွေရှိနေတဲ့သတင်းနဲ့စစ်ကောင်စီထိန်းချုပ်ဆဲဖြစ်တဲ့ဂွားအီယာဝရီကလန်ပျက်စီးနေတာတွေကိုဒေသခံတွေကိုထုကိုထားပြုပြင်နေရတဲ့သတင်းအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်မောင်တော်မြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီဘက်ကအကြမ်းဆုံးများနေတဲ့အထေမှာဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းတွေကနေပို့ဆောင်ခံရတဲ့စစ်တင်နန်းစင်မွတ်စလင်လူငယ်အများအပြားပါဝင်တယ်လို့ခိုင်လုံတဲ့သတင်းရင်းမြစ်စီကနေသိရပါဗျ။မောင်တော်မြို့ပတ်လီကတိုက်ပွဲတွေမှာစစ်ကောင်စီတပ်နဲ့တိုက်ပွဲဝင်နေကြတဲ့မွတ်စလင်လက်နက်ကင်300ကျော်လောက်တိစုံသွားခဲ့တယ်လို့သိရပါဗျ။သာဆုံးသွားသူအများစုကလူငယ်တွေဖြစ်ပြီးမောင်တော်မြို့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကဝင်တိုက်ပေးနေကြတဲ့မွတ်စလင်လက်နက်ကင် 2000 ကျော်လောက်အထိရှိနေတယ်လို့လေသတင်းရင်းမြစ်ကပြောပါရယ်ဒုက္ခသည်စခန်းကလူငယ်တွေကိုစစ်ကောင်စီကစစ်တင်တဲ့နှစ်ပတ်ပေးပြီးလက်နက်တက်စင်ကအာရခတက်တော်နဲ့စစ်တိုက်ရာမှာအသုံးပြုနေတယ်လို့ဆိုပါရယ်ဗလီကအစင်းမှာတေပါကားနှစ်စီးနဲ့လူသေးအလောင်းတွေကိုတင်ပြီးတည်ယူသွားတာကိုတွေ့လိုက်ရတယ်လို့ချွေစားကြည့်ရောကမျက်မြင်ဒေသခံတယောက်ကပြောဆိုထားပါရီဒီလိုဒုက္ခသည်တွေကိုမြန်မာနိုင်ငံကိုပို့ဆောင်ပြီးမြန်မာစစ်ကောင်စီထံအတင်းအကျပ်ဝင်ရောက်စီတာဟာဥပဒေရှိုးဖောက်မှုဖြစ်ပြီးလူကုန်ကူးမှုမြောက်တယ်လို့လေလူခွင့်ရေးအဖွဲ့ Fortify Rights ကပြောဆိုထားပါရီစစ်ကောင်စီထိန်းချုပ်ထားစေဖြစ်တဲ့ဂွားမြို့နယ်မှာဂွားနဲ့အီယာဝတီတိုင်းဒေသကြီးငတိုင်းချောင်းမြို့နယ်ကိုဆက်သွေထားတဲ့ကားလမ်းပျက်စီးနေတာကိုဒေသခံတွေကကိုထုကိုထားပြုပြင်နေရတယ်လို့သိရပါတယ်။ဂွားမြူနေနဲ့ငတိုင်းချောင်းကိုဆက်သွေထားတဲ့ယူလန်ဘော်ကဒေသအခေါ်18မိုင်မှာမိုးတိထန်စွာရွာသွန်းတို့ဇူလိုင်လ28ရက်နေ့မနက်အစောပိုင်းကနေစတင်ပြီးတော့မြေသားတွေနေဆင်းသွားတဲ့အပြင်အကွေးရတွေဆူဆူရွာဖြစ်ပေါ်လာပြီးကားလမ်းမြေပြိုကျနေရပါ။အဲ့ဒီလိုပြိုကျပျက်စီးနေရတွေကိုပြိုကျတဲ့နေ့ကနေစတင်ပြီးတော့အခုထိဒေသခံတွေနဲ့ကားသမားတွေကပူပေါင်းပြီးမြင်းနဲ့ကြောက်တွေကိုတင်ယူတည်ဆောင်ကကုထုကိုထားပြုပြင်သွားလာနေရတယ်လို့ဂွားမြူနေကဒေသခံတယောက်ကပြောပါရယ်အဲ့ဒီလမ်းပိုင်းကိုတောင်ပေါ်မှာဝါနဲ့တစ်ခုတ်တဲ့သူတွေဒေသခံတွေနဲ့ကားသမားတွေကကုထုကိုထားပြုပြင်နေကြတာဖြစ်ပြီးနေစင်းပြိုကျနေတဲ့နေရာတွေမှာမြင်းနဲ့ကြောက်တွေကိုထပ်ဖို့နေရလို့ဆိုပါရယ်လက်ရှိမှာအဲ့ဒီပြိုကျနေတဲ့လမ်းပိုင်းကိုကုထုကိုထားပြုပြင်နေပေမဲ့လေဆိုင်ကယ်တွေအင်စီးကားတွေနဲ့6ပိန်းကားတွေပဲသွာလာလို့ရပြီးကုန်တင်12ပိန်းကားတွေကတော့သွာလာလို့မရပဲရထားရတယ်လို့သိရပါတယ်။တန်တွေးမြို့ကွင်းဝါရေတက်မှာတိုက်ပွဲဖြစ်ပွားလာပါကရေတက်မှုဟာဆင်းသင့်ထွက်ပြေးနိုင်ဖို့လုံခြုံတဲ့နေရာမှာပုံအောင်တင်းချောင်နေပြီးတိုက်ပွဲထေကတက်ဆုတ်လာတဲ့စစ်ကောင်စီတပ်သားတွေကိုလေရေတက်အတွင်းကိုဝင်ခွင့်မပေးတော့တာကြောင့်အချင်းချင်းအကြပြစ်ခတ်မှုတွေရှိနေကြတယ်လို့ရေတက်နဲ့နှိစက်သူတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်။တန်တွေးကွင်းဝါရီတက်ကရေတက်မှုဟာတိုက်ပွဲဖြစ်ပွားလာရင်အစင်သစ်ထွက်ပြေးနိုင်ဖို့မော်ယုံကြီးရွာနာကပင်လေရည်ပြင်မှာစည်ရည်နဲ့တင်းချောင်နေတယ်လို့သိရပါတယ်။တပြုတ်ဆိုင်ကြိတ်တော်ဖက်ရေဖြူအိုင်ဖက်ကပြန်ဆုတ်လာတဲ့စစ်သားတွေကိုရေတက်သေးအဝင်မခံတော့တာကြောင့်အချင်းချင်းပြစ်ခတ်တာတွေရှိနေပြီးရော်သားတွေကပြေးဖို့ပဲစဉ်းစားနေကြရတယ်လို့ဆိုပါတယ်။တက်သေးမှလေအဝင်ကင်းအလီကင်းအထွက်ကင်းဆိုပြီး၃ခုရှိပြီးဘုတ်ပြားစီရင်တစည်းကတက်ဆုံရင်ကေဖို့အစင်သင့်ရေလီမှာစောင့်နေလို့ဆိုပါရယ်အခုရဲ့ပိုင်းအတွင်းကွင်းဝါရေတက်ကိုတပြုတ်ဆိုင်စစ်ကန်းကနေဆုတ်ခေါ်လာတဲ့စစ်ကောင်စီတပ်သားတွေမလာရောက်နိုင်အောင်ရေတက်အတွင်းကနေလက်နက်ကြီးတွေနဲ့ဟန်တားပစ်ခတ်ခဲ့ရကနေတပြုတ်ဆိုင်ကြီးရော်နဲ့ကွင်းဝါကြီးရော်လမ်းမော်ကအေးခန့်ဆက်ယုံနဲ့ရေကင်းဆက်မီးလောင်ခဲ့ပြီးမိသက်မိသူမရှိတဲ့အတွက်အပြက်စီးတွေရှိတယ်လို့ဒေသခံတွေကပြောပါရယ်အပြုတ်ဆိုင်စိတ်ကန်းကတိုက်ရည်ရင်တွေကိုအေးအေးကရှော့တိုက်တုံးနဲ့တိုက်ခိုက်မှာကိုစိုးရင်ပြီးစိတ်ကန်းကခေါ်ကမော်ယုံကြီးရွာနာကြောက်ဆောင်တွေကိုအကာအကွယ်ယူပြီးရနာနေတယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်။ဒါအပြင်ဂျိတ်တော်တပ်ဖက်ကန်းကရေကျွန်းခေါ်ပလဲကျွန်းပေါ်မှာလေစစ်ကောင်စီတပ်သား100ကျော်ပိတ်မိနေပြီးအဲ့ဒီစစ်သားတွေဟာအီယာဝတီတိုင်းကစစ်ကူလာတဲ့စစ်သားတွေဖြစ်ကြကာ
အဲ့ဒီအထဲမှာတက်ရင်မှုနဲ့ယူဟာမုံလေးပါဝင်တယ်လို့ဒေသခံတွေကပြောပါရယ်ဒီကနေ့ရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့စစ်ကောင်စီကောင်းဆောင်ဖို့ရှုံမှုကြီးမင်းအောင်လှိုင်ကပြည်သူတွေမျှော်လင့်နေတဲ့နိုင်ငံရေးအပြောင်းအလဲကိုမပြုတ်လို့ပေးအရေးပေါ်အသက်တမ်းကိုနောက်ထပ်6လထပ်မံတိုးမြင့်သတ်မှတ်လိုက်တာဟာနိုင်ငံရေးစီးရေးအခြေအနေကိုပိုမိုရှုပ်ထွေးတင်းမာစေနိုင်တယ်လို့မြန်မာနိုင်ငံရေးလေးလာသုံးသက်သူဦးတန်းစိုးနိုင်ကပြောဆိုလိုက်ပါရယ်မင်းအောင်လှိုင်ကခေါင်းမာမာနဲ့သူ့လူချင်းနဲ့သမရအာဏာကိုထက်ယူပြီးဆက်လက်ပြီးတော့သူ့တယောက်တည်းခေါင်းဆောင်သွားမယ့်အနေအထားဖြစ်ပြီးပြည်သူတွေမျှော်လင့်နေကြတဲ့ဦးသိန်းစင်ခေါင်းဆောင်ရဲ့အယက်သားအစိုးရတို့ညွန်ပေါင်းအစိုးရတို့ဘာစိတ်ကူးမှမရှိပါဘူးလို့ဆိုပါရယ်ဒါအပြင်တော်လန်ရေးအင်အားစုတွေကိုဆက်လက်ပြီးတော့တိုက်ခိုက်သွားဖို့အတွက်စီးရီးအရာတင်းမာတဲ့သဘောထားကိုဖော်ပြလိုက်တာဖြစ်ပြီးအကြမ်းဖက်မှုကိုဆက်လက်လုံဆောင်ကဗမာပြည်ရဲ့စီးရီးအခြေအနေကပိုပြီးတော့ရှုပ်ထွေးတင်းမာလာစရာဖြစ်လာမေးလို့သူကသုံးသပ်ပါရယ်ဇူလိုင်လ31ရက်နေ့မနက်7:00ကနေပြည်တော်မှာစစ်ကောင်စီဥက္ကဋ္ဌဘူရှုံမွန်းကြီးမင်းအောင်လှိုင်ယာယီသမရအဖြစ်တာဝန်ယူခြင်းပါရယ်အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာနိုင်ငံတော်ဝန်အရေးပေါ်သက်တမ်းကိုနောက်ထပ်6လထပ်မံသက်တမ်းတူလိုက်တာပါစစ်ကောင်စီဥက္ကဋ္ဌဘူရှုံမွန်းကြီးမင်းအောင်လှိုင်ကအခုလိုသက်တမ်းတူထားတဲ့6လအတွင်းရွေးကောက်ပွဲဖြစ်မြောက်စေမယ့်လုပ်ငန်းစဉ်တွေလွတ်တော်ခေါ်ပြီးသူ့ကိုသမရတည်မြောက်မယ့်လုပ်ငန်းစဉ်တွေကိုလုံနိုင်သလောက်ဆက်လုပ်နိုင်ပေမယ့်ကြေပြန်ပြီးဒီမိုကရေစီကြတဲ့ရွေးကောက်ပွဲတရက်ကတော့မပေါ်ပေါက်နိုင်ဘူးလို့ဦးတန်းစိုးနိုင်ကသုံးသပ်ပါတယ်အဲ့ဒီလိုပဲရခိုင်နိုင်ငံရေးလေးလာသုံးသပ်သူရေပုံမျိုးနေမေးဆန္ဒနေကပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဥပ္ပေတန်းကလေလက်တလောကာလမှာမြန်မာတနိုင်ငံလုံးစီရေးပဋိပက္ခတွေပြင်းထန်နေတဲ့အချိန်ဖြစ်တဲ့အတွက်စစ်ကောင်စီကောင်းဆောင်ဖို့ရှုံမွန်းကြီးမင်းအောင်လှိုင်ကြွေးကြော်နေတဲ့ရွေးကောက်ပွဲကတော့ဖြစ်လာနိုင်စရာအကြောင်းမရှိဘူးလို့သုံးသပ်ပါရယ်ဖို့ရှုံမွန်းကြီးမင်းအောင်လှိုင်ဟာကျမကြီးအချိန်နေရဆေးခွင့်ယူထားရတဲ့ယာယီသမရဦးမြင့်ဆွေနေရာမှာသူ့ကိုယ်သူယာယီသမရအဖြစ်အစားထိုးပြီးကာလုံအစည်းအဝေးကိုကျင်းပခဲ့တာလေးဖြစ်ပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဟာမတ်နိုင်ငံရေးခေါင်းဆောင်အစ္စမန်ဟာနီယာဟာဇူလိုင်လ31ရက်နေ့ကအီရန်နိုင်ငံမှာလုံခြုံတပ်ဖြတ်ခံခဲ့ရပါတယ်ဒီတပ်ဖြတ်မှုအပေါ်အစ္စရေးတို့ကိုလက်စားရှည်သွားမည်လို့ဟာမတ်တို့ကပြောဆိုလိုက်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ဟာမတ်ကောင်းဆောင်ဟာအီရန်သမရတိကျမ်းတစ္ဆာဂျိန်ဆိုဝေးကိုတက်ရောက်ခဲ့ပြီးတဲ့နောက်အီရန်နိုင်ငံတီဟီရန်မြို့မှာလုံခြုံတပ်ဖြတ်ခံခဲ့ရတယ်လို့အီရန်နဲ့စစ်သွေးကြောအုပ်စုတို့ကဇူလိုင်လ31ရက်နေ့မှာပြောကြားခဲ့ပါတယ်။ဟာမတ်ကောင်းဆောင်ကိုလုံခြုံတပ်ဖြတ်ခဲ့တာကိုဘသူလက်ရှက်ဖြစ်တယ်ဆိုတာကိုဘသူတဦးတယောက်ကမှရှင်းရှင်းထုတ်ဖော်ပြောဆိုတာမရှိသေးပေမဲ့လေအခုဖြစ်ရဟာအစ္စရေးတွေရဲ့လက်ရှက်ဖြစ်တယ်လို့ဟာမတ်တို့ကဆိုပါတယ်။ဟာမတ်တွေဟာမနေ့ကအောက်တိုဘာလ9ရက်နေ့ကအစ္စရေးနိုင်ငံတောင်ပိုင်းကိုဝင်ရောက်တိုက်ခိုက်ခဲ့ရာလူပေါင်း1,200သေဆုံးခဲ့ပြီးဒဇာခံအယောက်250လောက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ဖြစ်ရပ်ပေါ်အစ္စရေးကဟာနီရင်းနဲ့ဟာမတ်အဖွဲ့ကခေါင်းဆောင်တွေကိုတပ်ဖြတ်ပြစ်မယ်လို့ပြောဆိုထားတဲ့အတွက်အခုဖြစ်ရဟာအစ္စရေးတွေရဲ့လက်ရှက်ပေးဖြစ်တယ်လို့ဟာမတ်အဖွဲ့ကပြောဆိုလိုက်တာဖြစ်ပါတယ်။ဒါပေမဲ့အစ္စရေးကဒီဖြစ်ရပ်နဲ့ပတ်သက်ပြီးသုံးတရားမချက်ပြုပြောကြတာတော့မရှိသေးဘူးလို့သိရပါတယ်။ဟာမတ်ကောင်းဆောင်နဲ့သူ့ရဲ့ကိုယံတော်တက်မှုတယောက်လေးတည်ဆုံးသွားခဲ့တဲ့အတွက်ဒီဖြစ်ရပ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့အီရန်တော်လန်ရေးပြည်ဆောင်တပ်ဖွဲ့ကပြောကြားထားပါတယ်ရှင်။နရိဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။သမားတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါသေး။နရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါသေး။အားလုံးကျန်းမာရှင်လန်းကြပါစေရှင်။